အားလုံးပဲမင်္ဂလာပါမြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ် Binance ပေါ်အရောက်မှာမူတန်းရဲ့ epic comeback ဖြစ်လာတဲ့သတင်းနဲ့အတူ Microsoft ရဲ့ Bitcoin plan မှာကူညီပေးဖို့စီလာကမ်းလှမ်းတဲ့သတင်းတွေကိုတင်ဆက်ပေးသွားကြပါမယ်ကျွန်တော်ကတော့စီစဉ်တင်ဆက်သူခုဖြစ်ပါတယ်ခင်ဗျာပထမတစ်ပုတ်အနေနဲ့ Binance ပေါ်အရောက်မှာမူတန်းရဲ့ epic comeback သတင်းကိုတင်ဆက်ပေးကြပါမယ်။ထိုင်းနိုင်ငံကရေမြင့်လေးမူတန်းကိုအစွဲပြုပြီးထုတ်ထားတဲ့မီးကွိုင်မူတန်းကတော့ Binance ပေါ်ကိုရောက်လာခဲ့ပြန်ပါပြီ။ Binance ရဲ့ future trading မှာမူတန်းကို list လိုက်ပြီးဖြစ်ကြောင်းကြေညာခဲ့ပြီးတဲ့နောက်မှာမူတန်းရဲ့ဈေးတွေထိုးတက်ခဲ့ပါတယ်။ Solana မီးကွိုင်တစ်ခုဖြစ်တဲ့မူတန်းကစထွက်ခြင်းမှာအတော်လေးနာမည်ကြီးခဲ့ပြီးတော့လူတွေအတော်လေးရောင်းဝယ်လုပ်ခဲ့ကြပေမဲ့မကြခင်အချိန်လေးတွင်းမှာတင်မဲ့ရောင်းအားတွေတိုးဆင်းသွားခဲ့ပြီးဈေးတွေလည်းတိုးကျသွားခဲ့ပါတယ်။ဒါပေမဲ့ Binance Future Trading မှာ list ပြီးတဲ့နောက်မှာတော့ရောင်းအားဝယ်အားတွေပြန်တက်လာခဲ့တယ်လို့ဈေးတွေကလည်း $0.07 ဝန်းကျင်မှာရှိနေခဲ့ရာကနေ $0.2 ကျော်အထိပြန်တက်လာနိုင်ခဲ့ပါတယ်။ဒါတောင် Spot Trading မှာ list တာမလုပ်သေးပဲ Future Trading မှာပဲ list သွားတာဖြစ်တယ်လို့ Spot မှာ list ခဲ့မယ်ဆိုရင်တော့ဒီတက်ဈေးတွေပိုကောင်းသွားနိုင်ပါသေးတယ်။ဒီနေရာမှာအဓိကသတိထားမိစရာတစ်ခုကတော့ Binance ပေါ်ရောက်ပြီးတာနဲ့cryptocurrency တွေကလူစိတ်ဝင်စားမှုအတော်ရသွားတဲ့အချက်ဖြစ်ပါတယ်။ Binance ကလည်းတော်ရုံcrypto တွေကိုအရေးလုံးလေးမရှိပေမဲ့2024မီးကွိုင် trend ကိုတော့အတော်လေးအမိလိုက်ချင်နေပုံရတာကြောင့်နောက်ပိုင်းမှာလည်းဘလို့မီးကွိုင်တွေထိထပ်ပေါအောင်လဲဆိုတာစိတ်ဝင်စားဖို့ကောင်းပါတယ်။ဒါပေမဲ့ cryptocurrency တွေအထူးသဖြင့်မီးကွိုင်တွေကဈေးအတက်အကျကျန်ပြီးငွေဖြစ်လွယ်ငွေပြောက်လွယ်တဲ့သဘောရှိတာကြောင့်ကိုယ်တိုင်လေးလာဆက်စစ်သုံးသပ်ပြီးမှသာရောင်းဝယ်လုပ်ကြဖို့အကြံပြုလိုပါတယ်ခင်ဗျာ။ဆက်လက်ပြီးတော့ Microsoft ရဲ့ Bitcoin plan မှာကူညီပေးဖို့စီလွှာကလန်းတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ Microsoft ရဲ့ share ရှင်တွေက Bitcoin မှာယင်းနှိမ့်မြုပ်နှံမှုစဉ်းစားနေကြတယ်ဆိုတဲ့သတင်းတွေထွက်လာခဲ့ပြီးနောက်မှာတော့ MicroStrategy ရဲ့ Michael Saylor ကပါဒီဇလန်ထဲမှာပါဝင်လာခဲ့ပါတယ်။ Microsoft ရဲ့ share ရှင်တွေက Bitcoin ကိုအရင်ယင်းနှိမ့်မြုပ်နှံမှုတစ်ခုအနေနဲ့ထားဖို့အတွက်မဲပေးဆုံးဖြတ်ကြမှာဖြစ်ကြောင်းသတင်းတွေထွက်ခဲ့တယ်လို့ Microsoft ရဲ့ဘုတ်အဖွဲ့ကလည်းဒီအဆိုကိုကန့်ကွက်မဲတွေသာပေးကြဖို့ share ရှင်တွေကိုတိုက်တွန်းကြောင်းနောက်ဆက်တွဲသတင်းတွေထွက်ခဲ့ပါတယ်။ဒါပေမဲ့ကမ္ဘာပေါ်မှာ Bitcoin တွေအများဆုံးပိုင်ဆိုင်ထားတဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ MicroStrategy ရဲ့ပဲ့ကိုင်ရှင် Michael Saylor ကတော့ Microsoft က Bitcoin ယင်းနှိမ့်မြုပ်နှံမှုတွေကနေနောက်ထပ်ဒေါ်လာထရီလီယံနဲ့ချီရရှိနိုင်ကြောင်းဆိုခဲ့ပြီးတော့လိုအပ်ရင်အကူအညီပေးမယ့်အကြောင်းတွေကန့်လန့်ခဲ့ပါတယ်။တကယ်လို့သာ Microsoft အနေနဲ့ Bitcoin ကိုအရင်ယင်းနှိမ့်မြုပ်နှံမှုတစ်ခုအနေနဲ့ထားမယ်လို့ဆုံးဖြတ်လိုက်မယ်ဆိုရင်တော့ Bitcoin ဈေးကအခုတက်ထိုးတက်သွားနိုင်ခြေရှိပါတယ်။ Michael Saylor နဲ့ပါအတူတွဲလုပ်မဲ့ဆိုလို့ကတော့ပိုကောင်းတဲ့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်ပါတယ်။ဒါပေမဲ့တစ်ဖက်မှာလည်း Bitcoin ကိုအဖွဲ့အစည်းကြီးတွေကပိုင်ဆိုင်မှုနှုန်းများလာတာနဲ့အမျှသတင်းတွေနဲ့တင်ဈေးကစားတာမျိုးတွေဖြစ်လာနိုင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်လို့ဖို့ Binance account တစ်ခုမရှိသေးဘူးဆိုရင် trading လုပ်တိုင်းမှာ free discount ပြန်ရမယ်အခုကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောသားရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။